แกคุณน่ะကျွန်တော်တို့ဒီ JAX နဲ့ဒီ set state ကိုဘယ်လိုသုံးရလဲဆိုတော့ကြည့်ပြီးတော့အခုကျွန်တော်တို့အဲဒီ state ကိုဒီ JAX ကတုံနေမှာဘယ်လိုသူပြမလဲပြီးတော့ဒီကျွန်တော်တို့ဒီ condition အခြေအနေပေါ့နော်အခြေအနေတစ်ခုမှမူတည်ပြီးတော့ဒီတုံကိုဘယ်လိုပြလိုက်မပြလိုက်ပြောင်းအောင်လုပ်သွားလိုက်ဟဲ့အဲကိုကအဲ if ပေါ့နော် if ကိုအသုံးပြုပြီးရေးပုံရေးနေတယ်ကျွန်တော်နည်းနည်းရှင်းပြပါမယ်ခုနချိလိုက်တဲ့အတိုင်း set state နဲ့ဒီ state လေးကို update လုပ်ပြီးလဲတဲ့ခါကျရင်သူကဒီ set state count ဆိုတဲ့ဒီ data ပေါ့နော် property ပေါ့ဒီ property လေးကိုဒီ H3 မှာပြထားတယ်ဆိုတဲ့ပုံစံတိုင်းပဲအဲအဲ့လိုမျိုးဟိုတစ်ခုခုပါ property ဖြစ်ဖြစ် value ဖြစ်ဖြစ်အဲ့လိုမျိုး JS ထဲမှာပြမယ်ဆိုတော့ဒီလိုမျိုးအဲလက်သေးခွင့်ပေါ့နော်လက်သေးခွင့်နဲ့ဆိုထည့်ပေးရတယ်အဲဒီ button တို့ပါတော့ဒီ event တွေကိုပြန်ထုတ်ပေးနိုင်တဲ့အဲ object တွေကြတော့တို့ဒီလိုမျိုးအဲ function ပေါ့ function ကိုထည့်ပေးရဒီကောင်လေးတွေက function ပေါ့နော်အဲဒီအပေါ်မှာပါတဲ့ဒီ header plus click တို့ပါတော့ function တို့ function အနေနဲ့ထည့်ပေးမယ်ဆိုရင်တို့ကိုလေအဲဒီ JS မှာရေးတဲ့အခါကျရင်လက်သေးခွင့်နဲ့ထည့်ပေးရပါတော့လက်သေးခွင့်နဲ့ဘယ်လိုမထည့်ပေးပြန်လဲအဲဒီလိုတဲ့ string တစ်ခုပေါ့အဲစာသားတစ်ခုအနေနဲ့ပဲထည့်ပေးမယ်ဆိုရင်တို့က function မဖြစ်တော့မဖြစ်တော့တဲ့အတွက်ကြောင့်တို့ကဒီမှာအလုပ်လုပ်မှာမဟုတ်တော့အခုကျွန်တော်ဒီမှာရေးပြီးတော့အခုခဏတို့ run ကြည့်လိုက်အောင်နော်တော့ error ဖြစ်ပါတယ် error ပြနေပြီးတော့ဒီကောင်လေးအလုပ်မလုပ်ပါဘူးเนาะအဲ့ဒါဆိုတာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီလက်သေးခွင့်နဲ့တော်မရေးထားတော့သူ့ကိုဒီ on click ဆိုတဲ့အဲ property เนาะဒီ property မှာသူ့ကိုပေးရမယ့်ဥစ္စာ function ဖြစ်ပေမဲ့ကျွန်တော်တို့ကခုနအဲစာသားတစ်ခုပေါ့เนาะ string တစ်ခုပေးလိုက်သူဖြစ်နေတော့အဲ့ဒါကြောင့်အလုပ်မလုပ်တာပါအဲ့ဒါကြောင့်ဒီ count လည်းဒီလိုပဲအကေသူ့ကိုဒီလက်သေးခွင့်နဲ့အဲ့လိုမခတ်ပဲနဲ့ဒီတိုင်းထည့်ပေးလိုက်မယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုတာကြည့်ကြည့်အောင်တဲ့နိုင်ခုနဒီစာသားတိုင်းပေါ်လာတာပေါ့နော်အဲ့ဒါကကြတော့သူဒါ dynamic data မဟုတ်တော့လို့ပြောတယ် data အရှင်မဟုတ်ဘူးဒီကောင်ဆိုတော့အသေးဖြစ်သွားပြီပေါ့နော်အဲလက်သေးခွင့်နဲ့မခတ်ထားရင်တော့အသေးဖြစ်ပြီးတော့ကျွန်တော်ကဒီ data ကိုအရှင်အနေနဲ့သုံးနေတယ်ဆိုတော့သူ့ကို dynamic ဖြစ်အောင်လို့ဒီ react ရဲ့ဒီလက်သေးခွင့်နဲ့မှာထည့်ပြရပါမယ်ညဆိုရင်တော့သူလုံးလုံးသွားပါပြီနောက်ပြီးကျွန်တော်တို့ဒီ function တစ်ခုပေါ့ဥပမာဒီအခြေအနေတစ်ခုမှာမူတည်ပြီးတော့ဒီ function လေးကိုပြမယ်မပြအောင်ဆိုရင်အဲပြမယ်မပြဘူးเนาะဒီ button လေးပြချင်တယ်မပြချင်ဆိုတော့လုတ်ချင်ကျွန်တော်တို့ဒီ if ဆိုတာနေရေးလို့ရပါတယ်ဥပမာကျွန်တော် check box တစ်ခုလုတ်ပြီးတော့ရေးကြည့်ပါမယ်ကျွန်တော်တို့ check box လေးတစ်ခုလုတ်ပြီးရေးကြည့်မယ်ဆိုတော့ဒီမှာကျွန်တော်ကအရင်ဆုံး check box လေးတစ်ခုရေးမယ်เนาะတော် input type ဒီ check box တစ်ခုရှင်းမယ်အဲသူ့ရဲ့ check ဟို state ပေါ့เนาะသူက check လုတ်ထားလားမလုတ်ထားလားဒီ state လေးလိုချင်တဲ့ကြောင့်ဒီမှာ state မှာ check state တစ်ခုတက်တော့မယ်သူ့ကို check လို့နာမည်ပေးရမယ်ဆက်စပ်ကြည့်ရတော့ false ဆိုတော့เนาะ okay သူ့ကို false ဆိုပေးထားပြီးတော့အဲဒီ check box မှာသူ့ state ကို setting လုပ်မှာပေါ့เนาะသူ့ရဲ့ဒီ key ဒါဟို html ရဲ့ username property တစ်ခုပါပဲသူ့တို့သူက true ဒါမှမဟုတ် false နဲ့ boolean ပေါ့เนาะ boolean ဆိုတဲ့ data ကသူကလက်ခံတယ်ဆိုတော့အပေါ်က check ဆိုတဲ့ဥစားလေးကိုကျွန်တော်တို့ပေးထားလိုက်မယ်။ဟုတ်ပြီလား။ဒါကတော့ load the false လောက်ထားတယ်ဆိုတော့အဲသူကဘယ်လိုမှ check လုပ်လို့ရမှာမဟုတ်ဘူး။သူကအမြဲတမ်း false ဖြစ်နေမှာဆိုတော့အဲကိုသွားကြည့်ကြည့်မယ်။ညချက် box ပေါ်လာပြီ။ခုဒီမှာ error တက်နေပါတယ်။ Now with that သူကဒါ react ကသူ့ကိုအလားလုပ်ပေးတာပေါ့နော်။ဒါတတိပေးတာ။သူက check ကချက်ပဲပါပြီးတော့ဒီ check ကပြောင်းသွားတဲ့အခါကျရင်ဒီ event တစ်ခုလိုအပ်တယ်အဲ့ဒါကိုသူကမထည့်သေးတာလို့ဒီ react ကညကျွန်တော်တို့တတိပေးတဲ့သဘောပါပဲအဲအခုတော့ကြောင့်သူတတိပေးတာဟုတ်မို့ကြည့်ကြည့်အောင်ဘလို့ check လုပ်လို့မရအောင်နော်ဒီကောင် check အမှတ်လေးမဖြစ်သွားအောင်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီ event က react သဘောတရားကဒီ check လေးကိုပြောင်းလဲမှာဒီ check ကနောက်တစ်ခေါက်ပြန်ပြီးတော့ render လုပ်တဲ့အခါကျရင်ဒီ input type ရဲ့ check box ရဲ့သူကအမှတ်လေးကိုသူကလိုရမလဲဟို data ကိုထည့်ပြလိုက်တဲ့ပုံဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့လုပ်ကြည့်ကြအောင်အခုပုံမှာဒီ event တစ်ခုလိုရဲဆိုတော့သူ့ on chain ဆိုတဲ့ event လေးလုပ်မယ်သူ့ရဲ့နာမည်ကိုတော့ this handle check chain ဆိုတော့ပေးထားမယ်ဒီကောင်လေးကိုကျွန်တော်တို့ function တစ်ခုလုပ်ပေးလိုက်မယ်ပြီးရင်ဒီပုံမှာသူ့ကိုအဲ this နဲ့ bind လုပ်ပေးမယ်
disney ဘိုင်းပြီးပြီ check လုပ်ပြီးပြီကဲဒီမှာကြာတော့ဘာလောက်အောင်လဲဆိုတော့ဒီ the react ရဲ့အဲဥပမာဒီ check လေးပေါ့နော် check လေးကိုကျွန်တော်တို့ပြောင်းအောင်မယ်ဆိုတော့ဒီမှာ set state လာမယ်ပြီးရင်ဒီပြောင်းပြန်ပေါ့နော်ဒီအခု state ထဲမှာရှိတဲ့ check ကိုပြောင်းပြန်ပြန်ပြီးတော့သူ့ကိုထည့်ပြရမယ်အဲ့ဆိုရင်တော့အဲ on ဖြစ်လိုက် off ဖြစ်လိုက်ဖြစ်မှာပေါ့အဲကြောင့် state check အဲ့ဒါဆိုရင်သူကဒီမှာ chain ဖြစ်သွားရင်အဲဒီ handle check chain ဆိုတဲ့ event တွေကိုခေါ်မယ်ဒီ event ကနေပြီးတော့မှဒီအဲ state ထဲမှာရှိတယ်အဲ check ဆိုတဲ့ဟာကိုသူကပြောင်းပြီးမယ်အဲလိုပြောင်းပြီးတဲ့အခါကျရင်ဒီမှာနောက် react ကပြင်ဒီ screen ပြန် render လုပ်တဲ့အခါကျရင်ဒီကောင်က on ဖြစ်လိုက် off ဖြစ်လိုက်အဲလိုဖြစ်လို့ရအောင်ဒီမှာသူကပြန် render လုပ်ပြီးမှာပေါ့နော်ကြည့်ကြရအောင်ပြန် message ပျောက်သွားပြီသူက check လုပ်လို့ရတာသူက check တော့လုပ်လို့မရသေးဘူး check လုပ်လို့မရသေးဘူးဆိုတော့တခုခုမှတော့မနိုင်ဘူးဟောဒီမှာသူကကျွန်တော်ပြောင်းပြန်လုပ်ပြရမယ်ဆိုတော့ကျွန်တော်ကဒီ data ကိုပြန်ပြီးထည့်ပေးနေတာဆိုတော့ဒီကောင်ကပြောင်းပြန်ဒီ exclamation mark လေးရတာဒီ check ဆိုတဲ့ဥစ္စာ gate true ဖြစ်နေသူက false လဲ false ဖြစ်နေ true ဆိုတော့ပြောင်းပြန်ပြန်လှန်ပြရတဲ့ပုံပေါ့နော်အဲဒါကြောင့်ပြမချက်လုံးမယ်အဲ့တော့သူကစသဖြင့်အဲချက်မလုထားတဲ့အချိန်မှာကျွန်တော်ပြန်ချက်ပြီးလိုက်ရင်သူကအဲမလုထားတဲ့အချိန်ချက်လေးဖြစ်မယ်အဲ့လို on off ဖြစ်အောင်လုပ်လို့ရတယ်တဘောပေါ့နော်အဲ့ဒါပြီးတဲ့ခါကျရင်အဲကျွန်တော်တို့ဒီချက်လေးရခေးချက်ဒီ check box ရဲ့ချက်က true ဖြစ်နေတဲ့အချိန်ကျရင်ကျွန်တော်တို့ဒီ button တစ်ခုကိုမပြတော့ဘူးဟို off ဖြစ်နေတဲ့အချိန်ကျရင်မပြတော့ဘူးနော်အဲ့ဒါဘောလို့ထင်တယ်အဲ့ဒီအတွက်ကြောင့်ဒီအချိန်နေ condition တစ်ခုမှာဒီ button တစ်ခုကိုအဲပြလိုက်မပြလိုက်လုပ်ချင်တယ်ဆိုရင်သူတွဲပြီးတော့ဒီကောင်တွေကိုအဲကွန်တိန်နာတစ်ခုတည်းကိုထည့်ပေးရမယ်ဥပမာကွန်တိန်နာတစ်ခုစောင့်မယ်အဲပြီးရင်ဒီနှစ်ကောင်ကိုအပေါ်ယူသွားမယ်ဟာယူသွားပြီးတော့ဒီကွန်တိန်နာလည်းဒီတိုင်းရေးလို့မရဘူးကျွန်တော်တို့ဒီ check ဆိုတဲ့အဲ flag လေးကိုကြီးပြီးတော့သူက okay on ဖြစ်တဲ့ခါကျရင်ကျွန်တော်တို့ပြမယ် off ဖြစ်တဲ့ခါကျရင်မပြအောင်အဲကြောင့်အဲသူ့ကိုလည်းဥပမာ data အရှင်ဖြစ်သွားအောင်သူ့ကိုလည်းဒါလက်သေးခွင်းထဲမှာထည့်ပေးရမယ်။အဲဒီ container လေးကိုလက်သေးခွင်းထဲမှာထည့်မယ်။ပြီးရင်သူ့ရဲ့အရှိမအဲ condition ပေါ့နော် condition တစ်ခုခုခုန check ဆယ် condition ကိုလိုချင်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကို copy ခုမယ်။ copy ခုပြီးတော့အရှိမရေးမယ်။ပြီးရင်ဒါ n အမှတ်နှစ်ခုဒီ n အမှတ်လေးနှစ်ခုနဲ့ရေးတယ်ဆိုတာဒီဒီ state က check ဖြစ်နေတဲ့ချိန်ကြရင်အဲဒီနောက်ကဒီ container ကိုလည်းကျွန်တော်တို့ပြမယ်ဆိုတဲ့ဘောပေါ့နော်သူဆက်ရေးပြမယ်ကေဒီကောင် false ဖြစ်မယ်ဆိုရင်တော့ဒီကောင်ကသူ့ရဲ့အဲဒီ javascript ရဲ့ဒီအလုပ်ကဒီမှာပဲရက်သွားပြီးတော့ဒီအနောက်ကိုဆက်မသွားတော့အဲ့ဒါအဲ့ဒါမျိုးရေးတဲ့ပုံစံပေါ့နော်ဟိုလိုမျိုးရေးဖို့ရင်းနေအဲ့မှတ်နှစ်ခုဆိုတော့ဒါဟုတ်မဟုတ်ကြည့်လိုက်အောင်ဒါကမပေါ်လာအောင်နော် false ဖြစ်နေဆိုတော့မပေါ်လာအောင် on ဖြစ်နေ true ဖြစ်ရင်ပေါ်လာမယ် false ရင်မပေါ်လာအောင်ဒီမျိုးတော့အကေဒီ check က on ဖြစ်နေတာ off ဖြစ်နေတာတည်ကြည်ဆိုရင်သူ့ကိုလေဒီအပေါ်မှာစာသားတစ်ခုနေနေပြလို့ရတယ်ဥပမာခုန copy လုပ်ပြီးသားဥစ္စာကိုဒီမှာရေးပေးလိုက်မယ်ဒီမှာစာသားအသေးတစ်ခုအရှင်းတစ်ခုရေးပေးထားတယ်ခုဒီကောင် check ကမပြထားအောင်နော်ဟိုဒီကောင်ကလည်းသူက false ဖြစ်ဖြစ်မယ် true ဖြစ်ဖြစ်မယ်ပေါ့နော်အဲ့လိုမျိုးဟုတ်လားဒီ check တွေကအဲပွင့်နေသူက trueပွင့်နေ of for for ဒါ condition ကိုခေါ်ပါတယ်ကျွန်တော်တို့ဒါ condition အနေနဲ့ဒီ state ကိုကြည့်ပြီးတော့ဒီသူ့ရဲ့ dom ကိုပြလိုက်မပြလိုက်ဘောနော်အဲ့ဒါ off လုပ်ဖို့လုပ်နည်းလေးတွေကိုအဲဒီလို react တစ်ခု react တုံးပြရဲဆိုတော့ဒီလိုနည်းလေးတွေနဲ့လုပ်လို့ရပါတယ်အားလုံးပဲကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အကြီးကြီးဒီ video လေးကတခုခုအသုံးဝင်ခဲ့မှာဆိုရင်တော့ like နဲ့ share လေးလုပ်ပေးဖို့လည်းမမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်